ီမော်တော်ကားပြန်ကို Aero Mobile ဆိုတဲ့ Slovakia ကုမ္ပဏီကတီထွင်ခဲ့တာပါအမြင့်ပေ1000လောက်အထိကပြန်နိုင်ပါတယ်အရင်ကတော့ကားပြန်ဆိုတာစိတ်ကူးရင်သိပ်ပံဝတ္ထုတွေတဲမှာပဲရှိခဲ့တာပါခုတော့ကားပြန်တွေတကယ်ရှိလာတော့မှာလားလမ်းတွေမှာကားအသွားလာကြက်တာတွေကိုအတိတ်မှာထားခဲ့နိုင်တော့မှာလားဒီနေ့ Paris ကစတူယန်ပေ900ကျဲတဲ့လေချောင်းသူရေသနဌာနမှာလုပ်တဲ့လေချောင်းပြပွဲမှာ Aero Mobile ရဲ့နမူနာကားပြန်ကိုလူအများစိတ်ဝင်စားခဲ့ကြပါတယ်ပြင်သစ်သမ္မတသစ် Emmanuel Macron ကိုတောင်းအစမ်းပြန်တမ်းပြဖို့စီစဉ်ထားပါတယ်Mobile is a flying car as we call it it's ကျွန်တော်တို့ကတော့မော်တော်ကားပြန်လို့ခေါ်တာပဲပြန်နိုင်လို့ကားရဲ့ပူကောင်းတယ်ကားလိုမောင်းနိုင်လို့လေမြန်တဲ့ပူကောင်းလေမြန်တဲ့ပူနေတမျိုးကိုပြောင်းနိုင်နေခြင်းပေါ့ Aero Mobile ကတော့အစမ်းပြန်ပြဖို့ပဲရည်ရွယ်ခဲ့တာလို့ပြောပါတယ်ဒါပေမဲ့သိပ်မွေးတဲ့ကာလမှာခီးသွားဖို့လေရင်ကွင်းကိုတက်စီငှားသွားစရာမလိုတော့ပဲငှားသွားစရာနေတခါတဲ့ကိုသွားလို့ရာကိုကားနဲ့ပြန်တန်းသွားနိုင်တော့မှာဖြစ်ပါတယ်ကျွန်တော်တက်ထွေးနိုင်ပါ